Now, who are your deceivo dine and your madomne ski? No, Adima two bushi, 20 bushi, 200 bushi. Tayo, your deceivo dine dine near my dine da, don't ever know. Midala dan, dear Mida Sadali, one of me, Pian Nevo. အဲ့တော့များသောအားဖြင့်တော့ကျွန်တော်တို့ဒီမှာသုံးလဲဆိုတော့20ဘူးမှာပဲထားသုံးတယ်အဲ့တော့20ဘူးဆိုလို့ရှိရင်ကျွန်တော်20အောက်မှာရှိတဲ့ဘူးတွေတိုင်းလို့ရအောင်ကျွန်တော်ဘက်ထရီတို့ပါဖို့ဒီစီဘူးတွေပါတိုင်းလို့ရရပါဘူးအဲ့တော့ဘက်ထရီတစ်လုံးမှာဆိုလို့ရှိရင်သူကဘယ်လောက်ဘူးရှိလဲဆိုတာဒီမှာရေးထားရပြ 4.85ရှိရနော်အဲအဲ့ဘက်ထရီကိုတိုင်းတာမှာဆိုလို့ရှိရင်ဒီဘက်ကပလတ်ဆိုတဲ့နေရာလေးမှာကျွန်တော်အနီးလက်တန်ကိုထောက်ပြရမယ်အမိုင်းနပ်ဆိုတဲ့နေရာလေးမှာဘာလုပ်မလဲဆိုတော့အနက်ကိုထောက်ပြရမယ်ဒါဆိုရင်ဟိုမှာမီတာမှာပြတယ် 4.0ရဆိုပြီးရှိတယ်အပောင်းရင်အနှုတ်ရဆိုပြီးရှိတယ်အပောင်းဆိုတဲ့နေရာမှာအနီးလက်တန်လေးသွားထောက်အနှုတ်ဆိုတဲ့နေရာမှာအမဲလက်တန်လေးထောက်ဒါဆိုရင်သူကဒီစီဖို့ပြပြီးတယ်အဲ့လိုဖြောင်းမြန်အတိုင်းပဲဆိုလို့ရှိရင်လည်းရတယ်ဒီအနှုတ်မှာအနီးထောက်တယ်အနက်မှာအပောင်းထောက်တယ်ဒါဆိုရင်ကျွန်တော်တို့ဒီပြရတဲ့တင်ကြီးတားရဲ့အရှိမှာသူကအနှုတ်ကလေးပြတယ် DCA အောင်မှာပေါ့เนาะအနှုတ်တင်ကြီးတားလေးပြတယ်အဲကဲလို့ကိုကမှန်နေဆိုလို့ရှိရင်တော့အဲ့အနှုတ်ကလေးကလုံးဝပြမှာမဟုတ်ဘူးအဲတခါကျရင်ကျွန်တော်ကအနှုတ်နဲ့အပေါင်းနဲ့မှားတတ်တယ်အဲ့ခါမှကျွန်တော်ရှင်ကျွန်တော်ကထောက်လိုက်တယ်အနှုတ်ကလေးပြနေရဆိုလို့ရှိရင်ဒါကိုမှားနေလို့သိရမယ်ပေါ့เนาะအဲတော့ဘာလို့လဲဆိုတော့ပြန်ပြီးတော့ပြောင်းတိုင်ပေါ့ဒီဘက်က plus ကိုအနီထားမယ်မိုင်းနပ်ကိုအနှုတ်ထားမယ်ဒါကျွန်တော်ဒီစီဘူးတိုင်းတာပါပေါ့เนาะ DC ဘူးတိုင်းတာကကျွန်တော်စက်ပြားမှာပို့ပေးထားရဆိုလို့ရှိရင်လည်း DC ဘူးတိုင်းတာလို့ရပါသေးတယ်